မင်္ဂလာပါရှင်ဖေဖော်ဝါရီလ20ရက်အင်္ဂါနေ့ရက်တိမပွဲရသတင်းကဘာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဥစွာတင်ဆက်ပေးမှာကတော့နေတိုးတပ်ဖွဲ့ဝင်များကကျေးစားစစ်သားများအသွင်ဆောင်ကယူကရိန်းဘက်မှကူညီတိုက်ခိုက်ပေးမယ်လို့ဆိုတဲ့သတင်းဖြစ်ပါတယ်။အနောက်နိုင်ငံများကယူကရိန်းတို့အားထောက်ပံ့ပေးထားတဲ့လေကြောင်းရန်ကာကွယ်ရေးစနစ်များအပါအဝင်နည်းပြဟာမျိုးစနစ်များကိုနေတိုးစစ်အုပ်စုဝင်နိုင်ငံများမှတပ်ဖွဲ့ဝင်များဟာကျေးစားစစ်သားများအသွင်ဆောင်ကကင်တွယ်တိုက်ခိုက်ပေးနေတယ်လို့ရုရှားစစ်ဦးစီးချုပ်ပိုချိုကြီးစာဂေးရူတက်စကွိုင်းကခရစ်နာယာဆာဗစတာသတင်းစာနဲ့အင်တာဗျူးမှာပြောကြားခဲ့တယ်လို့သိရပါဗျ။နေတိုးစစ်သည်များဟာကျေးစားစစ်သားများအသွင်ဆောင်ကမြေပြင်ပစ်ခတ်တိုက်ခိုက်မှုများတွင်ပါဝင်တိုက်ခိုက်ပေးနေကြပါဗျ။ဒါအပြင်၎င်းတို့ဟာလေကြောင်းရန်ကာကွယ်ရေးစနစ်များ၊နီးပြူဟာမြောက်ဒုံးကျည်ပစ်လုံမှုစနစ်များအပါအဝင်တိုက်ခိုက်ရေးစနစ်မျိုးစုံကိုပါထိန်းချုပ်ကင်တွယ်ပေးလျက်ရှိပြီး၎င်းနေတိုးစစ်သည်များဟာယူကရိန်းချေမုံရေးတပ်များရဲ့တစိုက်တစ်ပိုင်းဖြစ်ကြောင်းပိုချိုကြီးစာဂေးရူတက်စကွိုင်းကပြောကြားခဲ့ခြင်းဖြစ်ကြောင်းလည်းသိရပါဗျ။မြေတို့ပင်စူစီကားမှုရုရှားတပ်ဖွဲ့များဟာဒိုနက်စက်ပြည်သူသမ္မတနိုင်ငံ DBR တွင်းရှိအက်တီဗ်ကားမျိုးကိုဖေဖော်ဝါရီ18ရက်ကစတင်ပြီးအပြည့်အဝထိန်းချုပ်နိုင်ခဲ့က၎င်းမြို့မှပတ်ပတ်လည်8.6ကီလိုမီတာအကွာအထိဆက်လက်ချီတက်သိမ်းပိုက်ခဲ့ပြီးဖြစ်ကြောင်းကိုလည်းရုရှားကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်ခဲ့တယ်လို့သိရပါတယ်ရှင်။ဆက်လက်တင်ဆက်မယ့်သတင်းကတော့နေတိုးအဖွဲ့အသွင်စီတူမြေသွန်ဆယ်ရန်လီသူရေးနီးယားတာဆွဲသတင်းဖြစ်ပါတယ်။လီသူရေးနီးယားနိုင်ငံသားဝင်ကြီးကာဗီလီယက်လမ်ဘာဂီကနေတိုကာကွယ်အဖွဲ့အနေနဲ့အသွင်စီကိုတူမြေမှုတောင်းဆိုလိုက်ပါတယ်။အမေရိကန်သမ္မတဟောင်းထွန်နဲ့ထွန်ရဲ့မကြခင်ကပြောခဲ့တဲ့မှတ်ချက်တွေကဥရောပအနေနဲ့ပုံမှန်လှုံ့ဆော်ကြဖို့ဟီရှင်းလင်းလင်းအချက်ပြုနေတာဖြစ်ပါတယ်လို့သူကသတိပေးလိုက်ပါတယ်။ယူနစ်စ်လွန်ကျိုးရေးညီလာခံရဲ့ဘေးဆွေအနေနဲ့ပြောဆိုရမှာလမ်ဘာစီကလီသူရေးနီးယားဟာဒီနေ့အတွင်းနိုင်ငံ GDP ရဲ့1.0%ရာခိုင်နှုန်းကိုကာကွယ်ရေးအတွက်300ကိုတွင်မြင်ရတဲ့အတွက်ကျေနပ်မိတယ်လို့ပြောဆိုခဲ့ပါတယ်။လက်ရှိနေတိုးဖွဲ့ဝင်32နိုင်ငံအနက်18နိုင်ငံဟာမဟာမိတ်အဖွဲ့ရဲ့အီးမေးလ်ချက်များကိုဖြည့်ဆည်းဖို့2024ခုနှစ်ကာကွယ်ရေးဈေးကိုပြည်ရင်းအသက်တင်ထိုးလုပ်မှုရဲ့200ရာခိုင်နှုန်းသုံးဆွဲဖို့စီစဉ်နေတယ်လို့နေတိုးထုတ်တွေအတွင်းရေးမှူးချုပ်ယွန်းစတိုတန်ဘတ်ကပြောထားပါတယ်။2014ခုနှစ်တုန်းကအီးမေးလ်ချက်ပြည်မြောက်300ရာအဖွဲ့ဝင်၃နိုင်ငံသားရှိခဲ့ရာကအခု60ဒေါ်လာရာဖြစ်တယ်လို့လည်းပြောဆိုခဲ့ကြောင်းသတင်းများကဖော်ပြထားပါတယ်ရှင်။ထပ်မံတင်ဆက်ပေးမှာကတော့ဆန္ဒဖော်ထုတ်ရန်ရှိလို့အီးဖဲမျိုးစင်ကိုပိတ်ထားမယ်ဆိုတဲ့သတင်းဖြစ်ပါတယ်။ပြည်တည်နိုင်ငံမှာအီးဖဲမျိုးစင်ဝန်ထမ်းတွေဆန္ဒဖော်ထုတ်မှုမှာပါဝင်မယ်လို့ခန့်မှန်းရတာကြောင့်မျိုးစင်ကိုတင်းနှာနေမှာပိတ်ထားမှာဖြစ်ပါတယ်။မျိုးစင်ဝန်ထမ်းတွေဟာပဲရစ်မြို့တော်အုပ်ချုပ်ရေးရဲ့ဗန်နာရေးစီမံခန့်ခွဲမှုကိုပြန်လည်သုံးသပ်မှုတွေလှုပ်ဆောင်သွားဖို့တောင်းဆိုဆန္ဒဖော်ထုတ်မှုမှာပါဝင်သွားဖို့ရှိနေကြတာဖြစ်ပါတယ်။အလုံတမားသမဂ္ဂအဖွဲ့ဝင်တွေကအီဖဲမျိုးစင်ကို69ရာခိုင်နှုန်းလောက်ပိုင်ဆိုင်တဲ့ပဲရစ်မြို့တော်အုပ်ချုပ်ရေးအဖွဲ့ဟာပဲရစ်မြို့တော်အိုလံပစ်အားကစားပွဲမတိုင်ခင်အီဖဲမျိုးစင်အတွက်သုံးဆမဲ့ငွေကိုရှော့ချတွက်ချက်ထားတယ်လို့ပြောပါတယ်။အဲ့ဒီလိုရှော့ပေါ်တွက်ချက်ထားတဲ့အတွက်ပြည်ပြင်ထိန်းသိမ်းရေးလုပ်ငန်းမှာလျှော်ယွင်းမှုတွေရှိလာပြီးမျိုးစင်ကိုလာရောက်လေပတ်သူတွေအတွက်အန္တရာယ်ရှိလာမယ်လို့သမဂ္ဂလုပ်သားတွေကပြောကြားခဲ့တယ်လို့လည်းသိရပါပါရှင်။နောက်ဆုံးနေ့စမဲသတင်းကတော့ရှင်ချန်းကိုတဲမွန်နန်းဝင်ရောက်တိုက်ခိုက်တဲ့သတင်းဖြစ်ပါတယ်။တရုတ်နိုင်ငံနောက်ပိုင်းဒေသရှင်ချန်းပြည်နယ်မှာတဲမွန်နန်းတခုစနေနေ့ကဝင်ရောက်တိုက်ခိုက်သွားခဲ့ပါတယ်။တဲမွန်နန်းကြောင့်တူဆုမျိုးတခွင်းရဲ့ဝင်ကျင်တစ်ခုလုံးလေမုံရောင်တမ်းပြီးရှေ့တူဆုကိုမြင်နိုင်စွာဟာလေတိတိတသာအားနေခဲ့တယ်လို့ဆိုပါတယ်။တဲမွန်နယ်ကြောင့်ရှေ့ကိုမြင်နေစွာဟာ164ပြီးအောက်ရွံ့နေကြတယ်လို့တူဆွမြို့ရင်ထင်းရေးတပ်ဖွဲ့ကထုတ်ပြန်ခဲ့ပါတယ်။ဒီအတွက်မော်တော်ယာဉ်တွေအနေနဲ့မြို့ပြအပြင်ဘက်ဒေသတွေကတချို့လမ်းတွေမှာသွာလာမောင်းနှင်မှုမလုပ်ဖို့လဲတာမြင်ခဲ့ကြောင်းသိရပါရဲ့ရှင်။